ming la wa jano aku di ma photoshop ne lolot de chein ma a ye chi song tuk khu phe de di layer cha mwo no layer cha o jano pyo pya ba ma so di layer lee ya jano pong de pong ne a say ma pya ba ma a raku psd file tuk khu bo no psd file tuk khu jano lo phwin lai de ai phwin lai de nyi ma di ma tu a layer de a mya yi ba da de so aku di layer ne pa de pi lo jano pyo pya ba ma အခုဒီမှာကျ no ွန်တော် move to layer ရွေးထားရယ်အဲ့တော့ဒီပုံလေးရဲ့ဘယ် layer မှာရှိတယ်ဒီစာလေးရဲ့ဘယ် layer မှာရှိခဲ့ဒါလေးရဲ့ဒီ2ရဲ့ option ပေါ့နော်ဒီ auto select layer ကိုကျွန်တော်ရွေးထားရယ်ဆိုရင်ဒီပုံပေါ်မှာရှိနေတဲ့အရာတွေတက်တစ်ခုပေါ့ကျွန်တော်နှိပ် ਲੈ မယ်ဆိုရင်သူရဲ့ဒီဘက်မှာရှိတဲ့ layer ကိုသူက auto ရွေးသွင်းပေးတယ်ဆိုတော့ဒီ layer ကိုကျွန်တော်ကပြင်ဆင်မှုလုပ်ခြင်းတယ်ဒါမှမဟုတ်ဖျက်တာပြုလုပ်ခြင်းတယ်မမြင်ခြင်းဦးစသဖြင့်ပေါ့အဲ့လိုမျိုးတစ်ခုလုပ်ခြင်းတယ်ဆိုရင်ဒါလေးကိုနှိပ်မယ် ပြန်တေ public, so ာ့အခုဒီလေးအရူရွေးတာဖြစ်တဲ့အတွက်ဒီလေးကိုကျွန်တော်တို့က delete လုပ်လိုက်လို့ရတယ်။ keyboard က delete ဆိုတဲ့ key ကိုနှိပ်လို့ရတယ်။ဒါဆိုရင်ပြတ်သွားလိမ့်မယ်။အ కే delete နှိပ်လို့မရတဲ့အခါမျိုးကျရင်ကျွန်တော်တို့ဘာလုပ်လို့ရလဲဆိုတော့မျက်လုံးဖျောက်ထားခြင်းနဲ့ဖျောက်ထားလို့ရတယ်။ဒါဆိုရင်ကိုမမြင်ရတော့တဲ့အတွက် print ထုတ်တဲ့ချိန်မှာလည်းပါလာမှာမဟုတ်ဘူး။တခါကျရင်ကိုကပုံကပုံကိုပြင်လိုက်တယ်၊ဒီမုတ်ဒီဇိုင်းတစ်ခုကိုဆွဲလိုက်တယ်၊ဆင်လင်းနေတဲ့ချိန်မှာကိုကဒီတဲ့ပိုကောင်းတဲ့ဟာတကူကျွန်တော်တို့ဖန်တီးခြင်းတယ်။ ဆိုတော့ဒီဟာကြီးကိုလေကျွန်တော်တော့မဖြတ်ပစ်ခြင်းတည်းကိုခဏလေးဖြောက်ထားခြင်းလေဆိုတော့ဒီမျက်လုံးလေးကိုကျွန်တော်ဖြောက်ထားပြီလို့ရရအောင်။ဒါကဒီ layer ရဲ့အလွတ်လိုပုံပေါ့နော်။နောက်တစ်ခွက်ဒီအောက်ခြေမှာရှိတဲ့ဟာလေးကျွန်တော်ပြပြမယ်။အခုကျွန်တော်တို့ပြောထားခဲ့တဲ့ lighting အနေနဲ့မှာဆိုရင်ပါသွားပါတယ်။ဒီ create new layer ဆိုတာပါတယ်။နောက်ပြီးတော့ဒီ add layer mask ဆိုတဲ့ဟာလေးပါတယ်။နောက်ပြီးတော့ဒီဘက်မှာ delete layer ဆိုတာလေးပါတယ်။ ဆိုဒီ layer ရာကျတော့အခုဒီ layer ကိုကျွန်တော်ဖြတ်ချင်တယ်ဆိုရင်ဒီ layer ကိုနှိပ်တာပြီးရင်ဒါလေးကိုတစ်ချက်လာနှိပ်။အဲဒါဖြတ်မလာလို့မေးရဲဆိုရင် yes ပေါ့။အဲ့လိုမျိုးလှုပ်လို့ရတယ်။မဖြတ်ချင်ဘူးဆိုရင် no ။အိုကေတခြားကျတော့ဘယ်လိုလုပ်လဲဆိုတော့ဒီ layer ကိုဒီအမိုက်ပုံလေးပေါ်လာပြီးတော့တင်လိုက်တာ။အဲဆိုရင်လေ၊တူအဲ့ layer ကိုဖြတ်လိုက်တယ်ဆိုတဲ့ပုံပဲ။ပျောက်သွားပြီ။ဒီမှာမရှိတော့တဲ့အတွက်ဒီမှာလည်းမရှိတော့။အိုကေဒါဆိုရင်တော့အခုဒီမှာဒီအောက်က new layer ရယ် new layer အကြောင်းကျွန်တော်ဆက်ပြောမယ်။ခုနဖြတ်တဲ့အကြောင်းတော့ပြီးသွားပြီ။ new layer ကျတော့ဘယ်လိုလဲဆိုတော့အခုကျွန်တော်ဒီမှာတစ်ခုမှနှိပ်ထားတာเนาะနှိပ်ထားတဲ့ချိန်မှာကျွန်တော်ဒီမှာ new layer create new layer လေးတစ်ချက်နှိပ်တယ်နှိပ်ရလို့ရှိရင်ဒီမှာ layer အသစ်တစ်ခုတိုးလာတယ်အဲ့တိုးလာတဲ့ layer အသစ်ထဲမှာကျွန်တော်ဘာမှမပါသေးဘူးဘာမှမပါသေးဘူးသူတဲ့မှာကျွန်တော်ကဒီဇိုင်းဆွဲနေနေဆိုရင်ဆွဲလို့ရတယ်ပုံထည့်နေနေဆိုရင်ထည့်လို့ရတယ်ပေါ့အဲ့တော့ဒီမှာကိုကျွန်တော်က layer အကြောင်းပဲပြပြတာဖြစ်တဲ့အတွက်အများကြီးမပြပြတော့ဘူးဒီချိန်က တခြား레이어တွေမှာပါပါတယ်ဒီ레이어အတိတ်ခေါ်တဲ့ကိစ္စတွေပါတယ်เนาะဆိုတော့ဒါဒီ레이어အတိတ်ကိုခေါ်ရဲခါကျချင်းဒီ new 레이어လေးကိုနှိပ်ပြီးတော့มา레이어အတိတ်ကိုခေါ် ਲੈ လို့ရတယ်ဒီ레이어ဒီအောက်ကအလွတ်ကြီးဘာမှမပါအောင်အားလေးတည်ရမယ်နောက်တစ်ခုကကြတော့ကျွန်တော်တို့အခုဒီဇိုင်းဆွဲတဲ့ချိန်ညာရင်레이어တွေဒီလိုမျိုးအများကြီးဖြစ်နေတယ်레이어အများကြီးဖြစ်နေတဲ့ချိန်ညာရင်ကျွန်တော်ဒီ레이어တွေကိုကျွန်တော်ကသက်ဆိုင်ရာအုပ်စုလိုက်ပေါ့เนาะ group လေးတွေကိုကျွန်တော်လှုပ်ထားလေးလို့ရတယ်ဆိုတော့အဲ့ဒါ လေချင်ငယ်တစ်ခုမှကျွန်တော်ပြောວ່າတယ်ဗေလေချင်ငယ်လေတော့ကျွန်တော်လည်းမှတ်မှတ်ပြီးတော့ဆိုတော့အဲ့ဒီအထက်မှာကသူကဘယ်လိုလဲဆိုတော့အာဗေဒီမှာလေဆိုတော့ပြက္ခဒိန်ပေါ့နော်ပြက္ခဒိန်ဒီဇိုင်းဆွဲလေအထက်မှာပါတယ်ဆိုတော့ layer တွေကိုဥမာသက်ဆိုင်ရာ layer သက်ဆိုင်ရာ layer တွေကိုကျွန်တော်က group ထည့်လိုက်တာပြက္ခဒိန်မှာဆိုရင်ကျွန်တော်ပြောခဲ့တယ်အဲ့မှာသူကရက်30ရှိရယ်လी 1 2 3 4 5 6 7 8 9 10ရက်နေပြီးတော့30ရက်အထိကျွန်တော်ရေးထားတယ် layer ဆိုရင် layer 30ရှိတယ်ဆိုတော့အဲ့လို layer 30ကြီးကြတော့အများကြီးဖြစ်နေတယ်အများကြီးဆိုရင်ကျွန်တော်တို့က ไอ้ที่อมายไปนี่เนี่ยเลเยอร์โหเราจะซุกคั่วไลดอ่ะไอ้เหย30ซ่าโอ้เราจะกรุ๊ปตะคูคั่วเลยเดี๋ยวต่อคือ9เย่ปะเนาะ Saturday ถึง Sunday สู่เราเจอเอากรุ๊ปตะคูหลุดตาเลยเออไอ้อะไรมีนี่ปะเนาะดังสอยตัวเลเยอร์พองป่องไม่มีอยู่เลเยอร์แปเลเยอร์แปเนี่ยสู่ในอย่างปะเนาะอะกูจะเลเยอร์เดียวกรุ๊ปเผยเจนเลยสู่บิโลเล่าเลยสู่เราดีอันนี้อะกูเลเยอร์3เนี่ยนี่เลเยอร์1ที่กรุ๊ปเผยเจนแล้วดังสอยเลเยอร์3เนี่ย တချက်နှိပ်ထာမယ်ပြီးတော့ကျွန်တော်တို့ shift key เนาะ keyboard က shift ဆိုတဲ့ key ကိုဖြိထာမယ် s h i f t shift မှာ shift ဆိုတဲ့ key ကိုဖြိထာမယ် mouse နဲ့ဒီ layer ပေါ့เนาะနောက်ဆုံး layer ကိုတစ်ချက်လာနှိပ်မယ်အဲ့ဒါဆိုရင်စနှိပ်ခရတဲ့နေရာနဲ့ shift key တွဲနှိပ်ထားတဲ့နေရာကြားတဲ့ layer တွေအကုန်လုံးသွား select ဝင်သွားမယ်အဲ့အချိန်မှာကျွန်တော်တို့ဘာလုပ်လို့ရလဲဆိုတော့ keyboard က control key ရယ် g ရယ်တွဲနှိပ်လို့ရနော်ဒီမှာကြည့်မယ် layer တွေရဲ့ကျွန်တော်အာ group layer ပေါ့เนาะ group လေးအစတည်းမှရှိပါတယ် control key ရဲ့ g ရဲ့တွင်နေလေးရရတယ်ဆိုတော့ဒါလေးကိုက mm hmm. ျွန mm ်တော်နှိပ်မယ်ဆိုရင်ဒီမှာ group 1ဆိုတော့သူကပေါ်လာတယ်ဆိုတော့2ထဲမှာကျွန်တော်ရှေ့မှာမြားလေးရှိရေ down arrow ပေါ့နော်ဒီ down arrow လေးကိုကျွန်တော်ဖြန့်ကြမယ်ဆိုရင်ဒီအုပ်စုဒီ group 1ထဲမှာရှိရေ layer တွေဒီအများကြီးရှိတည်တယ်ဆိုတော့ဒါအခု layer 60 60အဲ့လို layer တွေကိုသူက group တစ်ခုနဲ့ကျွန်တော်တို့ဖွဲ့လိုက်တဲ့အခါကျတော့ layer ဒီ layer ပတ်ထဲမှာ layer ဖုံးပါဘူးမရှိတော့ အဲ့တော့ကျွန်တော်တို့ရှားဖွေရတာလည်းလွယ်တယ်။အဲ့တေ <ition> <it> ာ့သူ့တဲ့သက်ဆိုင်တဲ့သက်ဆိုင်ရခရုလေးတွေပေါ့နော်ကျွန်တော်တို့ဖွေထားမယ်ဆိုရင်အဲ့လိုအသုံးဝင်တဲ့အကြောင်းကိုဒီ group နဲ့ပတ်သက်ပြီးတော့ကျွန်တော်ပြောပြပါရစေ။နောက်တစ်ခုကကြတော့ကျွန်တော်ဒီမှာကိုထွက်တင်လိုက်တဲ့ပုံပေါ့နော်ဘဲပုံပဲဖြစ်ဖြစ်ဆံပဲဖြစ်ဖြစ်ကျွန်တော်တို့ဒီအခုပြနေတဲ့လက်ရှိပုံလေးကိုကျွန်တော်တို့တခုလုံးလိုက်ပြီးဆိုရင်သူ့ရဲ့ layer ပေါ့နော်သက်ဆိုင်ရ layer မှာ opacity တန်ဖိုးကအများအားဖြင့်100ရှိတယ်။အဲ့ဒါကိုမှကျွန်တော်ကပုံလေးတွေကိုအဲဒီပုံပေါ့နော် example လေးနဲ့ကျွန်တော်ဒီလူပုံလေးကိုကျွန်တော်လုပ်ပြမယ်။ ဒီပုံလေးကိုဒီလူပုံဘုံเนาะဒီလူပုံလေးကိုကျွန်တော်ကဒီလိုအထင်းမလို့ခြင်းရေးရေးလေးနဲ့ပွားပါလေးပြပုံစင်ရတာအဲ့ဒါဆိုရင်တော့ကျွန်တော်ပါလို့လို့ရအောင်ဆိုဒီမှာ opacity ပုံเนาะဒီ opacity တန်ဖိုးကိုကျွန်တော်တို့ရှော့ပေးလို့ရတယ် sorry layer မောက်တော့လေเนาะဒီကလေး layer ကိုကျွန်တော်ပြင်ခြင်းတာဆိုတော့ကလေး layer ကလေးလေးပုံလေးတို့တစ်ချက်နှိပ်လိုက်တယ်ပြီးတော့ရဒီမှာသူ့ရဲ့ opacity ပုံเนาะဒီ opacity တန်ဖိုးကိုကျွန်တော်တို့ရှော့လိုက်တယ် opacity တန်ဖိုးရှော့လို့ရရှင်တော့အဲ့လိုမေမေလေးဖြစ်သွားလိမ့်မယ်เนาะအយ៉ាងကဒီလိုရေးရေးလေးပေါ်လာလိမ့်မယ်เนาะ opacity အပြည့်ပေးထားတဲ့ပုံကလုံးဝ 100%အပြည့်ပေါ့နော်အဲ့လိုပုံနေမယ်အဲ့တော့ opacity ရှော့လိုက်ခြင်းပုံလေးကဘယ်လိုဖြစ်သွားလဲဆိုတော့ဒီမှာ example ကျွန်တော်ပြပေးထားတဲ့ကြည့်ပါနော် Okay ဒါဆိုရင်တော့ဒီ opacity အကြောင်းတည်မယ်နောက်စာပဲဖြစ်ဖြစ်ပေါ့နော်ဒီစာအုပ်ပဲကျွန်တော် opacity ရှော့ခြင်းလဲဆိုရင်လေစာလေးကအဲ့လိုဖြစ်သွားလိမ့်မယ်အဲ့တော့ဒီလိုမဲမဲလေးမြင်နေရဖို့တော့ကျွန်တော်အဲ့ဒီ opacity အဲတော့ဝင်ပါလေဒီ opacity လေးကိုကျွန်တော်တို့ကရှော့ပေးရတာတ empo ရှော့ပေးလိုက်လို့ရှိရင်အဲ့လိုဖြစ်သွားလိမ့်မယ်နောက်တစ်ခုကကျတော့ကျွန်တော်လေရန်ပေါင်းတာနဲ့ပတ်သက်ပြီးတော့ပြောပြမယ်နော် โซเลเยอร์ป้องเนี่ยสรเอาอกุဒီမှာဒီပုံကိတ်မုတ်ပုံလေးတလေယာဒီဒီဒီဟာတလေယာเนาะဆိုတော့ဒီပုံดู3ခုอ่ะတလေယာဖြစ်နေ။နောက်ဆိုကျွန်တော်တို့เลเยอร์ထဲမှာကเลเยอร์ဖောင်းပွားနေเนาะဆိုတော့အဲ့လေးကိုကျွန်တော်ဒီ3ခုကတူတူပဲဖြစ်တဲ့အတွက် group ဖွဲ့လိုင်းလေးယာရင်မဖွဲ့ခြင်းဦးဆိုလေဒီဟာ3ခုတစ်ခုရဲ့ဖြစ်အောင်ကျွန်တော်ပေါင်းပြမှာเนาะ3ခုကိုတစ်ခုရဲ့ဖြစ်အောင်ပေါင်းလေဆိုအခုဒီเลเยอร์ ဒီလေယာပြွေးလို့ရရှင်ကျွန်တော်ကကီးဘုတ်က shift เนาะ s h f d shift shift ဆိုတော့ key ယူဖြိတာ shift ဖြိတာပြီးတော့ဒီပုံလေးကိုတစ်ချက်နှိပ်မယ်ဒီပုံလေးတစ်ချက်နှိပ်မယ်ဒီမှာတက်ဆိုင်ရတူတူလေယာလေးကို select select လုပ်သွားတယ်ဗောအိုကေအဲ့လိုမဟုတ်ဘူးကျွန်တော်တို့ကဒီမှာဗောเนาะဘယ်လိုလုပ်လေယာလေးဆိုတော့ဒီလေယာ band ဒီလေယာ band เนี่ยမှာလေးကျွန်တော်လာပြီးတော့ select လုပ်လို့ရတယ် select လုပ်မယ်ဆိုရင်ဒီမှာဒါ ဒီ layer 2 copy 2ပေါ့เนาะ example ဒါဒီ layer 2 copy ဒါဒီ layer 2အဲ့တော့ဆိုရင်ဒီ layer 3ခုမှကျွန်တော်သိတယ်အဲ့တော့ဘယ်လိုလုပ်ရလဲဆိုရင်ပထမဆုံးတစ်ခုကိုကျွန်တော်နှိပ်တယ်ပြီးနောက်ဆုံးတစ်ခုကိုကျွန်တော် shift key တွဲနှိပ်တယ်ပေါ့အဲ့တော့ဆိုရင်ဒီ layer 3ခုအတူရွေးသွားတယ်ပြီးတော့ကျွန်တော်ဘာလုပ်ရမလဲဆိုရင်အဲ့ layer 3ခုတစ်ခုရက်ဖြစ်အောင်ပေါင်းမှုရဲ့ဆိုရင်ကျွန်တော်ဒီထဲမှာတွားရမလဲဆိုတော့ဒီ layer တွေမှာကျွန်တော် match layer เนาะ control e ဆိုဆီပါတယ်တော်တော်များတော့ keyboard က control e ဆိုတော့ပဲတုံးကြတယ်ဒီလိုလာပြီးတော့နှိပ်ကြနေတယ်ပေါ့เนาะဆိုတော့အခုဒီမှာ control key ရဲ့ e ရဲ့တွဲနှိပ်နေပြီဆိုရင်ဒီ layer 3ခုဒီတစ်ခုလည်းဖြစ်သွားပြီအဲ့တော့ home ဟုတ်ပြန်ကြည့်ကြည့်မှာเนาะဒီမျက်လုံးလေးကိုကျွန်တော်အဖွင့်ပေးလို့ကြည့်မယ်ဆိုရင်ဒီ layer 3ခုဒီတစ်ခုလည်းဖြစ်လာပြီနောက်ဆုံးအနေနဲ့ကျွန်တော်ပြောပြမှာကဒီ ပုံကိုအလုံးပြင်ပြီးပါတော့အလုံးအဆုံးသတ်ပြီးပြီပုံတွေအလုံးပြင်ပြီးပြီဆိုရင်ကျွန်တော်တို့ဒီမှာရှိနေတဲ့ layer တွေအကုန်လုံးကျွန်တော်တို့တစ်ခု ར ဲ့ဖြစ်အောင်ပေါင်းပေးရမယ်အဲ့တော့ဒီ layer တွေအကုန်လုံးပေါင်းဖို့အတွက်ကျွန်တော်ပြေတော့မှာလေဆိုရင်ဒီမှာ layer တွေကိုတွဲမယ် flattened image ဆိုတာရှိတယ်။ဒီ flattened image လေးကိုကျွန်တော်နှိပ်မယ်ဆိုရင်ဒီနေရာမှာရှိတဲ့ layer တွေအကုန်လုံးကိုတွဲပေါင်းသွားလိမ့်မယ်တစ်ခု ར ဲ့ဖြစ်အောင်ပေါင်းသွားလိမ့်မယ်ပြီးတော့ကျွန်တော်တို့ save ခြင်းနဲ့ format ပေါ့နော်ဥပမာ jpeg နဲ့ save ခြင်းနဲ့ဆိုရင် jpeg ကိုကျွန်တော် save လိုက်လို့ရပါတယ် ဆိုတော့ဒါအခုဒီမှာ layer တွေအကုန်လုံးကျွန်တော်တို့ပေါင်းနေတာဟာကျတော့ layer တွေက flutter image ပေါ့အခုကပေါင်းပြီးသားဖြစ်တဲ့အတွက်ဒီ flutter image ကိုလာနှိပ်လို့မရတော့ဘူးเนาะနောက်တစ်ခုကျွန်တော်တို့ပြနေရသပေါင်းလို့ရရသေးလဲဆိုတော့ဒီမှာကျွန်တော်တို့ layer panel ရဲ့ menu ရှိရနော်ဒီ menu ကနေနှိပ်ပြီးတော့ကျွန်တော်ဒီမှာ flutter image ဒီရနေလဲလာပေါင်းလို့ရရတယ်နောက်တစ်ခုကျွန်တော်ပြောပြရမယ်အခုဒီမှာပေါ့နော်ဒီ layer တစ်ခုကိုကျွန်တော် hide လုပ်ထားတယ်မျက်လုံးလေးပိတ်ထားအောင်နော်ဆိုတော့မျက်လုံးလေးပိတ်ထားတဲ့အချိန်မှာကျွန်တော်ပေါင်းမယ်ဆိုရင် โปรแกรมเลยซะแล้วอู้ทีมาลาเมย์นี่ตัวခုนัสဆိုရင်ကျွန်တော်တို့က flutter image နေ့လိုက်တာနေရှိတဲ့မြတ် layer တွေအကုန်လုံးတစ်ခါပြောင်းသွားလေဒီမှာကျွန်တော်တို့ကမျက်လုံးတစ်ခုကိုကျွန်တော်တို့ကပိတ်ထားတာပိတ်ထားတာဖြစ်တဲ့အတွက်ตัวဒီ disket hidden layer ပေါ့နော်ပြောခြင်းတာဒီမျက်လုံးပိတ်ထားတဲ့ layer ကို봐ထည့်ပေါင်းပါလားလို့ตัวမြင်တာဆိုတော့ဒီခါကျနေตัวကကိုပြင်နေတဲ့ပုံကကို 3D မြေပြီးတော့ဒါကြီးကိုမျက်လုံးတစ်ခုကိုကျွန်တော်တို့ကခဏဖျောက်ထားမျိုးရှိလေအဲ့ဒါကို 3D မြေပြီးတော့ကျွန်တော်တို့က ပောင်းလိုက်တဲ့အချိန်မျိုးမှာဗောနော်အဲ့လိုမျိုးပောင်းလိုက်တဲ့အချိန်မျိုးမှာသူက disket hidden layer ပောင်းမလာလို့မိတာဆက်ပြီးမျက်လုံးပိတ်ထားတဲ့ဟာကိုပောင်းမလာလို့မိတယ်ဆိုရင်ကိုကကိုပြင်ရတဲ့ပုံကိုကြည်ဖို့တေ့ကြပြီဆိုရင်တော့ဒါ okay နေတယ်လေမတေ့ကြဘူးဆိုရင်တော့လိုသေးတယ်ဆိုရင်တော့ဒါပြန်ပြင်ဖို့အဲ့လိုမျိုးလေဆိုတော့ပြောချင်တာမျက်လုံးတစ်ခုခုဗောနော်ပိတ်ထားပြီးတော့ကျွန်တော်ကပောင်းလိုက်တဲ့အချိန်မှာဒီလိုစားလေးပေါ်တဲ့အကြောင်းပြောချင်တာဒါဆိုရင်တော့ဒီဟာကိုကြည့်ပြီးတော့ကိုကကိုယ့်ကိုပြန်ကြည့်ဖို့လိုအပ်တယ်ဆိုရင်တော့ ပြန်ပြင်မလို့ရွေးခုဆိုတော့โอเคနေရလို့ရှိရင်တော့အကုန်လုံးတစ်ခါတည်းပေါင်းသွားပြီမြဲဆိုတော့အခုဒီလျှံပယ်နေတဲ့ပတ်သက်ပြီးတော့ပြောပြွားရတဲ့အားလေးတွေကိုနားလည်မယ်လို့ထင်ねကျေးဇူးပါ